ไอ้ก็တော့ဟိုတက်တော့တဲ့ရောက်နေတာအဝေးရတယ်လို့ကျွန်တော်တို့အရင်တော့ကတော့ဒီအိမ်ကကျွန်တော်ထင်းယူပင်နေအများကြီးရှိတာမေမျိုးတို့ပေါ့ရောက်နေတယ်လို့အဲ့လိုအဲ့လိုချက်ရင်ပေါ့ဒါကကျွန်တော်ဘဝပဲလေအမတ်တရားဆိုတော့ဒီအိမ်မှာပဲကျွန်တော်ကជីပင်ခဲ့တာဒီခြံဝန်းထဲမှာပဲနေခဲ့တာဒီမှာပဲကြောင်းတက်ခဲ့ဒီနားကကြောင်းမှာပဲတက်ခဲ့တာအစအဆုံးကျွန်တော်လိုက်ဒီတစ်ခုလုံးကဒီအိမ်
อะไรมีคันง่ายอ่ะไอ้ห่าเนาะกูอใจยาได้คันเนาะตีเลยไปโลนี่ล่ะว่ะไปเริ่มนี่เลยไปเริ่มนี่เลยซอไอ้มาไอ้ไอ้มาคณะนี้จ้ะเลยสิเนาะผู้มาเสียเอกาเยเสียออมูเปลี่ยนกิซาตั้วแมะบ่เนาะอูมาตั้วกินเนาะตะตาเนี่ยนี่มาฉันเนี่ยมาเฟยไซด์ตาเนี่ยเฟยนี่ดิไล่ฉีบตาเนี่ยลงดาตาลีละตะมี้ดิดาตาลีนามเลียหอฮารุเยนวยอูเยအော်တစ်ပင်ကမေမေကဝါသနာပါတာမေမေကငငယ်တည်းအဲ့တစ်ပင်နေစိုက်တာအများကြီးဝါသနာပါတော့အဲ့အမျိုးစုံပဲဒီအဲ့တစ်ပင်မှာသူကအလှအတစ်ပင်နေလဲရှိသလိုစားပင်နေလဲအိမ်ထဲမှာခြံထဲမှာစိုက်တယ်ရှင်မောင်တို့အဲ့လိုပုံချင်းဖြူတို့တခွားတီးတို့အဲ့လိုမျိုးအဲ့ကစွန်းဒါဆိုနိုင်ငံသားကစွန်းအဲ့အမှုဟိုက်တယ်လဲစိုက်တာအခြားအလှပင်နေလဲနေစိုက်တယ်ပေါ့နော်အဓိကတော့မေမေပါဒီမေမေပြီးတော့ဖေဖေပေါ့နော်အပင်ဆိုတာမေရဘလို့စိုက်တာလဲဆိုတော့လေအစိတ်လေးကိုသူကအပင်အကြီးတဲ့တီသူကစိုက်တာတော့အကိုတို့လောဟိုပြိုးပင်ကိုတော့ဝယ်လာပြီးတော့လှပြီးသားဖင်ကိုချစိုက်တာမျိုးတော့ဝမ်းသာမပါဘူးသူကိုယ်တိုင်ပြူးပြူးစောင့်ကြကလေးတယောက်သူ့အပင်တွေကိုကျွန်တော်တို့ထိလို့မရအောင်အများဆုံးအဖြစ်ကမုန်းနေလေများတယ်ကမုန်းရဲ့အလားအစုံတော့အရှိဒီမှာငေုတ်သီးဒါဆိုငေုတ်သီးပင်လေဒါဒီကိုဗစ်ဖြစ်ပြီးရဲ့အခါဈေးဝယ်ထွက်တာတို့ဘာလို့ခက်ခဲတဲ့အခါကြီးကကိုယ်ရင်းကဟာကိုစားလို့ရအောင်ဆိုပြီးတော့ဟိုစိုက်ထားတာပေါ့နော်အဲအဲ့လိုမျိုးဒါတွေကတော့အဒီအရင်တော့ဒီလောက်ပဲကြီးဦးဒီဟိုဟာတွေကနွယ်ပင်တွေကဒီလောက်ပဲကြီးဦးနောက်ပိုင်းကျတော့တဖြည်းဖြည်းပူပူကြီးလာတာပေါ့နော်အဖေဆိုမေးအကုန်ချစ်နေတာပဲအိမ်ကတော့ဟိုတစ်တော့လေးရောက်နေတာအောက်ဝေးရတယ်လို့ဒါပေမဲ့အိမ်အပင်မင်းကတော့ချင်းတော့နက်ကြိုက်တယ်ပေါ့ပြရတော့ဆိုမလျှော့နိုင်ဘူးเนาะကိုယ့်ကိုချစ်သေးသေးနေအဲ့လိုအဲ့လိုပြုစုပြိုးတော်တာအဲ့လိုဟိုကျွန်တော်တို့အဲမာလီတို့ပေါ့လို့မရှိဘူးပဲကြက်ပါအဲ့အဖေရဲ့အမေရဲ့အင်ကခြားလေးတွေပေါ့เนาะအဲအဲ့အားနဲ့နဲ့အားအားတို့ကျွန်တော်တို့လည်းဝိုင်းကူလို့ရတဲ့ဟာတွေဆိုကူပြီးတာပေါ့အာဒီတရားဒီဘက်ကတော့တက်ခွတန်ပေါ့เนาะတက်ခွတွေဘုံရဲ့တက်ခွတန်တွေသူပြိုးထားတဲ့ဟာတွေပေါ့နင်းစီတွေလည်းရှိတယ်ဟိုအပင်တွေကအဲဒီကပိုးတော့ချောက်ရတယ်ကြာနင်းစီတို့ပါတော့အဲပထမတော့မေးသစ်ပင်နေဆိုင်တယ်ကျွန်တော်တိတ်တက်မှုမထားတတ်ဘူးပေါ့เนาะအဲနောက်ပိုင်းကျတော့တကယ်ကျွန်တော်တို့အိမ်တွေကလေဒီဇင်ဘာတော့ပါလို့ဆိုစောင်းလင်းဆိုအေးတဲ့အဲ့တကယ်ဟိုစောင်းရဲ့အရာသာလေးရတာပေါ့အပင်နေရှိချင်းအပြည့်အရေးဆိုလို့ရေးအေးကအေးရဲ့အဲ့လိုမျိုးလေးခံစားရတယ်အဲ့အဟာကတော့ဟိုအသက်ရရတာခါကျတော့တည်ရဲ့ကျွန်တော်တို့အရင်တော့ကတော့ဒီလိုပြမေမျိုးလိုအချံလေးတွေဖြစ်ချက်တာအရင်တော့ကတော့ဒီချံကြီးကဟိုဒီတန်းနှစ်ချံတွေလေဘုရားဥမုံမင်းတို့အိဘုရားဥမုံမင်းအိဒါကအကိုတို့အိဒီတစ်ခုလုံးကတဆက်တယ်ဒါကြီးကဒီလိုမျိုးတဆက်တယ်အဲ့လိုတဆက်သေးမှာဒီအိမ်ကကျွန်တော်ဖင်းဥပင်နေအများကြီးရှိတာကျွန်တော်ငယ်တော့ကဒီအိမ်ထဲမှာလမ်းကြီးရှိတယ်အဲ့အိမ်အသေးလေးပဲရှိတယ်အဲ့အိမ်ရဲ့ဒီလမ်းနေမှာဖင်းဥပင်နေကဟိုးထိတ်ကနေရောအဲ့လိုဒီတဲ့ဒီဖင်းဥပင်နေပဲအဲ့လိုဟိုတိလို့ရှိလို့ရှိရင်ဘယ်လိုခေါ်မလဲပေါ့နော်မေမျိုးတို့ပေါ့ရောက်နေသလိုအဲ့လိုချမ်းကြီးပေါ့ဟိုဘက်ဘေးကဒီအိမ်အနီရောင်ကြီးဟိုမရှိခင်တုန်းကအဲ့ဘက်မှာရေခန့်ကြီးရှိတယ်အဲ့ဘက်ကရေခန့်ကြီးအဲ့ဟိုဘက်အဆုံးကနေပြီးတော့ကျွန်တော်တို့အဲ့ရေခန့်ထဲမှာ
phong đi bài lâu bị xì ra, ấy là mưa. Bây giờ đi bẹ đi bẹ đi bẹ chèn à, à cứ đi in sau đó lại bẹ chèn mà cả. Tập gì bên, tập gì đây? Cho nó in nhiều nguyên chỉ là gì? Mì miêu à, ở thiên đồ luôn, ở ở thiên đồ, thiên bên này nhà này anh luôn, ở địa hạ địa à, cho nó ai ai. Đám này đi bẹ này sát vai ấy, cho nó vài phi ai nào phải bỏ. Cho nó được vài phi ai làm cái sau đó, vài ai nào bẹ chèn mà cho nó xì ra đó. ไอ้ปีมาไอ้ปีมาใส่เลยใส่ไอ้ปีนี้กูเชนไอ้เนี่ยลงเสาเลยเนี่ยเสาเลยไปแล้วไอ้ที่เองจะเราใส่เสาได้ป่ะเนาะไอ้เราไปดูอุลิลูไอ้กาเลยกาเลยกาเราไม่ใช่เลยผู้บริเลยไม่ส่งเดียวกูเนาะที่มาใช่ไอ้แต่ผู้บริเลยสิกาเราตัวสาธุยี่อากงลงกูไอ้ที่เอ็งมาบ่เนาะจะซื้อจะซื้อได้ใช่เลยจริงๆเนี่ยเสียนะถ้าจีเอ็งเงี้ยดีจะมีดีผู้บริว่าอากงลงกู มีดีอะคงลงดีเอได้เองเนี่ยมาอะคงลงชื่อได้ใช่ไหมดีเองตะตั้งเหรอแล้วก็ชื่อไปดีเองก็เราฉันเนาะอาจจะหัวเราไม่ยาวด่าบ่เนาะดีเองเขาไปเองนี่มาใส่ยาวด่าดีเองก็เราเนี่ยเนี่ยเสียเจียวมาสิเนี่ยเสียเจียวมาสิบ่เนาะดีเองก็เรา ดีอะไรก็เราสนุกเย่ทะเบียนว่าบ่เนาะอิมิชบ่เนาะปงยี่บ่ถ้าอยู่รู้อีกเป็นเมียหนึ่งอย่าปงบ่แล้วเราตัวโมเดิร์นแซนเนี่ยบ่จะเนาะใจเย่แต่ก็หนุ่มๆนี่ไม่สวยเป็นไงเช่นแบบบ่เนาะตัวสวยท่าเลยหาแบบดีอะไรหนุ่มๆตัวละสองปีแล้วบ่เนาะอันท่าเราไม่มาอยู่ละสองปีแล้วฮะ ว่าเราจะโน้ตจะสั่งไปจะโน้ตมือหนีมาจะสั่งยาอะไรปุ่นนี่จะไม่น่าปุ่นไปจีเรียบ่ได้ปัวว่าจะรู้จะโน้ตไปรู้ใจรู้เวลาอะไรปุ่นนี่ไอ้ปัวกับปุ่งอ่ะบลูเลสรู้ที่จะจีมาสุดอะไรฮู้นกับพยาศิลาปุ่นจีเรนี่ปุ่นจีเรนี่ไปสุดละก็จะโน้ตเนี่ยอะไรตัวดูตัวละลูกชายนี่เนี่ยตัวบัวดูเรื่องจะโน้ตทำมาได้บ่เนาะตัวดูตัวละนี่ลูกชายก็อะไร บริหารไม่ได้สิอะไรเลยไม่ได้บ่เนาะเอาว่าจะเป็นคู่ด่าพี่กูว่าเนาะเดี๋ยวก็ปุ่งงานเนาะจะน้องแคมบูรีอาตัวลงอ่ะแองโกวิกตัวลงอ่ะจะน้องแองโกมาเวลาเนี่ยปุ่งบ่เนาะไอ้ปุ่งพอเลยจะน้องที่รู้ใช่ไหมได้ละไอ้ลงอ่ะจะน้องลีเพียบีอ่ะไอ้มันเบียวเลยโยกาเป็นโซมินิอาลูเพียนนะแล้วว่าไอ้มันเบียวไอ้จะน้องไปรู้ว่า เสร็จตอนนี้ก็อีกตัวนึงจะโน้ตเดียวได้ไม่เป็นไรเนี่ยแต่ยังต้องการอยู่ไอ้เนาะถ้าจะโน้ตไม่เอวไอ้ลูกพี่นี่เฉยเสียวเนี่ยที่กูเอาไอ้ที่เอพีเนาะจะโน้ตเสียอีดอกดอนในจอดูจะขาดเนาะถ้าขี้เท่าไรป่าละไอ้จะโน้ตแองเกิลวิ่งกูยาวกว่าไอ้ลีเมียนเนี่ยแองเกิลวิ่งกูยาวกว่าไอ้เสียสายไอ้มันจะโน้ตเปลี่ยนไม่โว้ยตัวไอ้เดียวอ่ะไอ้มันจะโน้ตก็น่าจะยาวกว่าไอ้ลูกเบี้ยวกว่าลูกเกี้ยวเชี่ยมยาวก็จะโ
ကျွန်တော် စိတ် ထဲ မှာ စိုးရင်း တော့ ဖြစ် အဲ့ဒါ ဖြစ် ခဲ့ တာ ကို ကျွန်တော် ကျွန်တော်ရဲ့ တီး စိတ် ထဲ မှာ ကျွန်တော် AC ပဲ ပါ ပြီး ငါ ခံ နေ ပါ ပြီး ပြော မ သိ စိတ် ထဲ မှာ ဒီ အခန်း ထဲ မှာ ကျွန်တော် နေ ရတာ ဝင် ချက် နေ ပုံစံ ရှိ တယ် အဲ့တော့ ကျွန်တော် အဲ့ ခံ နေ ရ တို့ထွက် သွား ပြီး ခကြီး လက် ထွက် ကော ကျွန်တော် က ဘာ စီး မ AC လေး တောက် ကြ မလို့ တခါ တက် အိပ် ပြော ပါ အဲ့ ကျွန်တော် ဆရာ ကြီး ကျွန်တော် ပြော တယ် ကျွန်တော် အိပ် ပြော ပါ ပြီ လို့ ဆရာ ဗီဂျီ ကား လေး ကျွန်တော် ဗီဂျီ ကား ကျွန်တော် ဝယ် တာ တည် လာ ခဲ့ တယ် နော် အဲ့ အဲ့ လို့ ဒါကျွန်တော်ဖိုးဖိုးကြီးဖိုးဖိုးကြီးရဲ့ပုံကြီးပေါ့နော်အဲဆိုတော့ဒါအမှတ်တရပေါ့အဲ့ဒီဖိုးဖိုးကြီးရဲ့ဒီဒီခေါင်းပေါင်းကအဲဘယ်လိုလဲဆိုတော့သူကပဝါကြီးကိုသူကပေါင်းထားတာကျွန်တော်တို့ကတော့ သမီးရေတုတ်ပါသမီးရေနဲ့တုတ်ပါသမီးရေတုတ်ပြီးတော့အဲ့လိုပေါင်းလိုက်ပေါင်းပြီးအဲ့အရင်လေးဖြုတ်ပြီးတော့နေပူလန်းထားတယ်ဒီသမီးရေလေးကချောက်သွားအဲချောက်သွားတော့ဟမ်းမိတ်ပေါ့နော်အဲ့တော့ကောင်းမောင်းအဲ့ဟမ်းမိတ်အဲ့ကောင်းမောင်းတယ်ပေါ့နော်ဒီဒါတွေကတော့ကျွန်တော်ကဘာဖြစ်ချင်တာလဲဆိုတော့ဖိုးဖိုးကြီးရဲ့ပခုံးကိုမိုလေးတွေနှစ်ဖူးစီးလေးတွေဒီကောင်းမောင်းရဲ့ဒီဒါကတော့ဒါပ
ဟိုနေဒီရဲ့အနီကိုဒါလည်းကိုက်လိုက်တယ်ကိုက်လိုက်ပြီးအဲ့ထွက်လာအရင်နဲ့စိုးလာအဲ့တော့ဒီမြခုံးမွေးစက်တာမရှိဘူးမိကြီးဆန်ကိုချစ်လိုက်တယ်မိဆန်လေးရဲ့မိသေးဝိုင်းမဲသွားအဲ့ဒါနဲ့ဆိုရဲအေးအေးအေးလို့အဲ့အဲ့လို့ခင်ပေါ့နော်ဒါကကျွန်တော်ရဲ့မကြီးရဲ့နိုးလေးရဲ့အဲ့ကရဲ့တန်နေစိုက်ခောက်ဖျားဝဲတော်တော့ရက်ခဲ့အမတ်တရတက်ဖို့အမတ်တရလို့ပြောပြောလိုက်တော့အခုသူတို့ယောက်ကမကတော့ပြန်မကတာကသူက3နှစ်သူက2နှစ်ရှိပြီပေါ့နော်နှစ်နှစ်လောက်ဟိုရှိသွားပြီဆိုတော့ဒါလေးကကျွန်တော်ကမကတော့ဆိုလို့ရှိရင်ဒီလိုပုံမျိုးကထပ်ပြီးတော့မရနိုင်တော့ဘူးပေါ့ဒါအမတ်တရပေါ့ဒါကဖိုးဖိုးကြီးရဲ့စုဒါလောကနဲ့ကင်းပြီနေမှာတဲ့နုစုလူနာပညာရှင်မှာခုံပြူတယ်ဆိုဦးတဲ့ကရင်ပြည်နယ်ကထွက်တဲ့အနုပညာရှင်တွေနာမည်ကြီးနုပညာရှင်တွေမှာပါတဲ့ဒါကိုရဲ့ဆိုဘယ်ဟိုလေးညီအနေမိုးဝင်းရဲ့ဘတ်စကတ်ဘောပို့လို့ဆုရတာလေဆုရသူကတော့အရင်ဘတ်စကတ်ဘောပို့တယ်ပေါ့နော်အဲ့လိုမျိုးဘိုးကဖိုးဖိုးကြီးဦးစိတ်မာလေဒီဘက်ကဘွားကြီးဒေါ်မာကြီးပေါ့နော်ဒေါ်စိတ်မာကြီးတို့ကအနုပညာနာမည်တော်စိတ်မာကြီးဘုရားဥစိတ်ပါတယ်ပေါ့နော်အဲကျွန်တော်ရဲ့အခုနဲ့အဖွားပုတ်ဒါတော့ခဏကကျွန်တော်တို့သဘင်ရဲ့ငွေသက်ဖြစ်တဲ့ဒါမင်းသမီးတယောက်ကနေတဲ့ပုံကိုဒီကျွန်တော်တော်တော်ကြိုက်ပါတယ်အဲ့ပုံအဖေပဲပကြီးပြပွဲသွားကြည့်ပြီးတော့သူ꿰လာတာဒါကူကျွန်မျိုးအောင်ရဲ့ပုံကျွန်တော်ပေါ်လာကူကျွန်မျိုးအောင်ရဲ့ရဲ့ပကြီးပေါ့သူဆွဲတာကျွန်တော်ကြိုက်တော့ပေါ့နော်ကြိုက်တော့ကျွန်တော်တန်တော်တိုင်းငယ်ရဲ့ပုံရဲ့ဖြစ်တယ်ကျွန်တော်လေးစားတဲ့ပုံကိုရဲ့ပုံဆိုကျွန်တော်တော့ကတ်တာဟိုဝါလေးကအဲ့ပုံလေးကပကံပုံလေးအဲ့ထိတ်ထားတဲ့ပုံလေးကကျွန်တော်ဘုရားဘရောင်းဆိုလူမက်ဆိုတဲ့ Panasonic ကထုတ်တဲ့ကင်မရာကိုစပြီးကျွန်တော်ကင်ခဲ့စင်တော့က focus စီဘိုင်လဲနားမလဲဘာမှလည်းမသိတဲ့အချိန်မှာပကံမှာပွဲသွားကရင်လည်းရိုက်ခဲ့တဲ့ဒါပရောင်းဆိုရိုက်ခဲ့တဲ့ပုံလေးဖြစ်နေလို့အဲ့ဒါချိတ်ထားအတူတူကွီးကွီးစီလေးတွေလည်းအများကြီးပဲအိမ်ထဲမှာဒီတိုင်းကိုကြီးနှစ်ခုမှာဒီဘက်ကခုံဖိုးဖိုးကြီးရဲ့ခုံဖိုးဖိုးကြီးမဆုံးရဘူးဖိုးကြီးကအမြဲတမ်းထိုင်တယ်ဒီတိုင်းကိုကြီးရဲ့မှာသူကအဲ့လိုတိုင်းကိုကြီးပေါ်မှာအမြဲတမ်းနေတယ်ထိုင်လို့တော့ကောင်းတယ်ကျွန်တော်တို့ဖိုးကြီးထိုင်လို့ဆိုကျွန်တော်မထိုင်ဘူးများသောအားဖြင့်ဖိုးကြီးပဲထိုင်တာများတယ်ဒါကျွန်တော်ဘဝပဲလေအမတ်တရဆိုတော့ဒီအိမ်မှာပဲကျွန်တော်ကကြီးပင်းခဲ့တာဒီခြံဝန်းထဲမှာပဲနေခဲ့တာဒီမှာပဲကြောင်းတက်ခဲ့ဒီနားကကြောင်းမှာပဲတက်ခဲ့တာအစဆုံးကျွန်တော် life တစ်ခုလုံးကဒီအိမ်ပဲပြီးတော့ကျွန်တော်ရဲ့ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေအကုန်လုံးကဒီအိမ်မှာပဲကျွန်တော်လေးဖြတ်ခဲ့တော့ကဒီအိမ်မှာပဲဖြစ်ခဲ့တာပြန်ကောင်းလာတယ်ဒီအိမ်မှာပဲလေးချင်းကြီးတွေလုပ်တော့တယ်ဒီအိမ်မှာပဲအဲ့တော့ကျွန်တော်ရဲ့ဆက်ဆက်လေးချင်းတွေအကတိုက်တဲ့လေးချင်းတွေဆိုတဲ့ဒီအိမ်ပဲဟိုဇိုက်ကူးကြီးလုပ်တဲ့ခါကျတော့ဒီအခုလိုမျိုးပေါ့ဇိုက်ကူးကြီးလာရင်ဒီအိမ်မှာပဲကျွန်တော်ကရိုက်ပြဒီရင်ကျွန်တော်တို့ချစ်တယ်လေအဲ့ဒီအင်းရဲ့ design ကတော့တော်တော်လေးအဖိုးကဆောက်ရင်တဝက်ပေါ့အဖိုးရဲ့ idea တဝက်အဲကြံခဲ့တဲ့ကတော့စနော့အဖေဦးမိုးရဲ့ idea နဲ့ဒါတွေဆက်ပြင်တာပေါ့နော်ဒီ area ဒီ area အဲ့လိုအင်းရန်ကြီးရဲ့ခါကျတော့ထင်းသေးရတာအရင်ခက်တယ်ဗျအမှန်တည်းပြောရတာဒါအဖေနဲ့အမေနဲ့တော်တော်ကိုလှုပ်သားလဲကျွန်တော်တို့ကမရှိဘူးလောက်သားလို့ငါထားမျိုးရှိဘူးအိမ်ရှင်းမှုလူဆိုပြီးသတ်သမရှိဘူးအဖေနဲ့အမေသူတို့ကိုယ်တိုင်ပဲအာလက်ချရင်သူတို့လုပ်တယ်ကျွန်တော်တို့ကူညီနိုင်တာရှိရင်တပြည့်စုံဝင်လဲပေးလိုက်တယ်အဲ့လိုမျိုးစီနေစီလို့ရတာကျွန်တော်ဇေယျဒါကတော့ကျွန်တော်ရဲ့ငားကန်ပေါ့ငားကန်ဆိုကျွန်တော်အရင်တော့ဒီထဲမှာကျွန်တော်ရဲ့ flower ကြီးဟိုပူကြီးနဲ့ငားကြီးတစ်ကောင်ရှိရတယ်ကောင်လည်းမွေးတာအဲ့ငားကြီးကလေအမေနဲ့ဆိုသူကိရှမ်းချစ်တာအမေသာယူဆိုင်ငားကြီးကပျော်နေအဲ့လိုမျိုးအဲ့ငါကြီးကဆုံးတော့ငါမမွေးတော့ပဲ ਨੇ နေပြီးတော့ဟိုတလောကကြမှာအဲ့ငါးကန်လေးကိုသူတို့ပြန်ရှင်းပြီးတော့အဖေနဲ့နေရဖန်စီငါးလေးတွေထည့်ကျင်နေဆိုပြီးတော့ငါးပြန်မွေးပြစ်တာအဲ့ဒါပြီးတော့အပေါ်ပေါ့အပေါ်ကဖျားကန်းရှိရပေါ့ဖျားကန်းကတော့အများကြီးပဲဖျားတယ်ကျွန်တော်ကလည်းပွဲသွားကားတယ်ဆိုလို့ရှိရင်ဖျားတွေကိုတဲ့လာကျအပီဂျီကကြောင်ဂျီကဒီဂျီကအခုဆိုမျိုးအောင်ပဲသူရေးသေးပီဂျီကိုကြောင်ကြိုက်တယ်အဲ့တော့အဲ့ပြီးတော့
ဒါကြောင့်မန္တလေးရဲ့ကျောင်းကြီးပြတည်လားမန္တလေးရဲ့ဒါနမ်မို့ဘောနော်ကျောင်းပေါ့ဒီကအပေါ်ဝင်ရအောင်ကျွန်တော်ပြောချင်တာတော့ကျွန်တော်တို့ဒီအတခြားသောလူမျိုးတွေကအများကြီးရောက်ရှိလာပြီဆိုတော့ကျွန်တော်စိတ်ထဲမှာဖတ်မိတာပေါ့နော်အဲအဲအဲ့ဒီမျိုးကျွန်တော်စိတ်ထဲမှာခံစားတာဒီပုံကြီးလေးရှင်ဒါလေ ဒါကမန္တလေးကဘူဝဘူဝရိုက်ခဲ့တဲ့ပုံအဲကျွန်တော်နဲ့ရိုင်းခဲ့နော်အဲဘူဝဘူကူကရိုက်တဲ့ဓာတ်ပုံကျွန်တော်ဆိုလက်ဆောင်ပေးတယ်ကျွန်တော်ယူလာတယ်ဒါအိမ်ထဲမှာအဲဒါကျွန်တော်ချိန်ထားတာပေါ့နော်ထိန်ထားပြီးတော့ဒီပုံကကျွန်တော်မင်းသားဆက်လုပ်တဲ့အချိန်မှာကြောင်ညာဓာတ်ပုံရိုက်တာပေါ့အဲဒီဓာတ်ပုံဒါဥပိတာဥပိတာရိုက်ပေးခဲ့တဲ့ဓာတ်ပုံဥပိတာရိုက်ပေးခဲ့တဲ့ဓာ
哦，这下全都是皮鞋嘅啵。这下羽绒皮鞋啵，好个，全都是薄薄一叶棉啵，全部薄阿薄阿薄阿叶皮鞋，好得劲个个皮鞋个。在哪里呀？罗，在印尼啊，就在皮鞋里收银，全都印尼嘛，贵多高咯哇，个，他上边在皮鞋啵喏。ကိုကချိန်မျိုးဆိုချိန်မျိုးမှာကျွန်တော်ဘွဲကတော့ချိန်မျိုးဖျားပါဘောနော်ကျွန်တော်ဆင်းတူကြော်ကြလာခဲ့ဟိုမာမျက်မှုနီဒီဘက်ကစနမှုနီဖျားကြီးကျတော့ရေပေးခဲ့စေရေးသွားတယ်ရခိုင်ရခိုင်ကိုကိုပွေလူကြော်ရဲ့မင်းသွေးရဲ့ကျွန်တော်ရဲ့နောက်ပြီးတော့ဂျပန်ခမာဂူရာရောက်တဲ့အချိန်မှာဂျပန်နေခမာဂူရာဖျားထဲလာခဲ့ဟိုမရေရဲ့ဆင်းတူလို့ကြီးလည်းထဲလာခဲ့ဂျပန်ဖျားကြီးနောက်ကျတော့လက်ဆောင်ရတဲ့ဖျားရှိရဲ့အဲမျိုးစုံပေါ့ဖျားတွေပေါ့နော်ဒါပဋ္ဌာန်းချမ်းကြီးကိုအလုံးပူဇော်ကြတယ်ဒီပဋ္ဌာန်းပဋ္ဌာန်းချမ်းကြီးကျွန်တော်အိမ်မှာဝယ်လာခဲ့တယ်ပူဇော်တယ်ဒါကတော့အုံစုကျောင်းကဖျားတွေရဲ့အဲပုံတော်တွေပေါ့နော်တို့အုံစုဘုံကြီးကကျွန်တော်ဘုံကြီးရဲ့ဖြစ်တယ်အဲ့တော့ကျွန်တော်တို့အဲ့ဒီဖျားတွေအားလုံးပြည်နေရှိပြီးတော့အကုန်လုံးချိတ်ထားတယ်ပေါ့နော်အိမ်မှာအဲ့အဲ့လိုမျိုးဒါဇက်ထွက်သွားလို့ဆိုရင်ဒီဒိတာတွေကမရှိဘူး။ဒါတွေဇက်ဒိတာတွေလို့ခေါ်တယ်။ဇက်မထွက်ရတဲ့အဲဇက်ဒိတာတွေဒီလိုရောက်နေတဲ့သဘောပဲ။ကျွန်တော်ရဲ့အင်းချီရှိမယ်။ကျွန်တော်ရဲ့အဲသေယုတ်ဆောင်တဲ့ဟိုအခါမှာဝတ်တဲ့ပြဿတဲ့ဝတ်စားရရှိမယ်။တောင်ရှည်အစိုးရရှိမယ်။အဲလိုမျိုးအများကြီးပဲနော်။ဒါတော့ကျွန်တော်တယောက်စာလေးပဲကျွန်တော်ပြထားတာပေါ့နော်။ဟောဒီဘက်အခန်းကတော့အဲလိုပဲကျွန်တော်ပြမထည့်ဟုတ်ရှိလိုက်ပြီးเออมาไอ้ไอ้หลูမျိုးတော့အရာအရင်တော့ဒါလေးစာကြည့်ကန်းလေးအဲ့မင်းစာကြည့်ကေတာကြီးဆိုလို့ရှိရင်ဒီလိုပဲထားရတော့ခဏနားယူသွားပြီဗောကေတာယူကေတာကြီးနားယူနေကြအဲ့လိုပဲထားလိုက်ရတာကြီးအများကြီးဖြစ်ကုန်တယ်ဒီအထုပ်တွေဒီအထုပ်တွေကအဲ့ကပြမှုရဲ့အဝစ်စားတွေအထုပ်တွေအရင်ဝစ်စားပါဘာဝစ်စားတပါးသောဝစ်စားအော်ဘရာဝေစာအဲ့လိုမျိုးထုတ်တွေအများကြီးကျွန်တော်ဒီခန်းကအခုစတိုကန်းဖြစ်သွားတာပေါ့ဒါကတော့ဟိုဟာအဲကလည်း PNO လေးကျင်တယ်ဒီခါကြီးကလည်းရှင်နီမိုးဝင်းလေးလည်းအဲ PNO လေးကျင်တယ်အဲ့လိုမျိုးအချိန်လေးရှိတယ်ဟိုဒါကတော့အမှတ်တရဒါကတော့ကျွန်တော်ညီအဲကကိုသူပြည့်တတိကလက်ဆောင်ပေးထားတဲ့ပုံကြီးအကြီးပေါ့အဲကျွန်တော်မှလည်းအဲ့လိုပုံကြီးတော့ရှိရဲ့အဲဒါမှမဟုတ်ကျွန်တော်မချိတ်ထားပြဘူးအပေါ်မှာတိမ့်ထားတယ်ပေါ့နော်ဆိုတော့ဒီဟာကြီးကတော့အမှတ်တရပါတော့ဒါကြီးကကျွန်တော်တို့မောင်မားနေရောက်ကျွန်တော်ရဲ့မမတင်စာရဲ့ညွန်စင်ကျုံးမှာလုပ်ခဲ့တဲ့ပွဲတုန်းကပြည်သူတွေအများကြီးလက်မှတ်ထိုးထားခဲ့တဲ့ပုံအများကြီးသူတို့ပြန်ပြီးတော့ရှွိုင်းပြီးတော့ပြန်ပြီးတော့ဟိုကလှုပ်ထားရဲ့အဲပြန်လှုပ်ထားနောက်ဆိုအများကြီးပဲအဲ့မှာစာရီလက်အများကြီးပါတယ်ပေါ့နော်အဲဒီပုံကဒါအမှတ်တရပါတော့ဒါကျွန်တော်ရဲ့အခန်းဒါမဲ့ကျွန်တော်အခီးကြီးထွက်တော့အနေကျဲတယ်အနေကျဲတော့အခုလောဆိုတော့အဲ့လိုအယုတ်တွေနဲ့အဲ့လိုဖြစ်နေတာပေါ့နော်ဒါမဲ့လိုက်ခက်လိုက်ပါဘာလို့ဆိုတော့တနည်းအားဖြင့်တော့ညင်ရတာပေါ့လေကျွန်တော်ကဒီအခန်းမှာအင်းတောက်လျှောက်လဲနေခဲ့တာတခါကြာလို့ရှိရင်လည်းတယောက်တည်းနေတဲ့အချိန်လေးရှိတယ်အဲ့လိုမျိုးဆိုရင်ကျွန်တော်အခန်းလေးမှာကျွန်တော်သွားနေတယ်နေပြီးတော့ခါရတဲ့ဘာလာအေးတယ်အခုလောဆိုကျွန်တော်မရှိရချင်းတော့က
ကျွန်တော်ဖိဖိနေတာပေါ့နော်အဲကျွန်တော်တစ်ခါတစ်ခါတော့ပြန်လာလိုက်ချိန်ကျတော့ဒါကတော့ကျွန်တော်ပြည့်သက်ကကျွန်တော်ပေးထားတယ်ကျွန်တော်မွေးတော့ချောက်စီပကြီကားလေးပေါ့ကျွန်တော်ပုံပေါ့နော်ကျွန်တော်ဟိုမောင်တော့ကသုံးတော့ဒီရှေ့ခက်ကဝယ်ဆိုင်နဲ့ခွေတော့ဟာဟာပေါ့ဒါကအဲ့လိုပဲကျွန်တော်မွေးနေမှာတစ်သားကိုထွင်ထားတဲ့ပကြီကျွန်တော်မွေးနေလက်ဆောင်ရတာပေါ့အဲဒီယာကတော့ကျွန်တော်ရဲ့ခဲပကြီပေါ့နော်ကျွန်တော်မွေးနေမှာလက်ဆောင်ရကျွန်တော်ခဲပကြီကျွန်တော်တို့ရဲ့ဓာတ်ပုံလေးကျွန်တော်ဓာတ်ပုံလေးဆိုအများကြီးပဲမချိတ်နိုင်တော့လို့အဲ့ဒါလေးဆိုလို့ရှိရင်လည်းဖန်လေးကကျွန်တော်မွေးနေမှာအဲ့လိုလက်ဆောင်ပေးသွားတာပေါ့နော်ဒါလေးကျွန်တော်ချိတ်တဲ့အကောင်လေးသူကစာမူရိုင်းလေးချစ်ရတယ်အခုတော့ဒီဘက်ခန်းကတော့ကျွန်တော်တို့မြင်းနေအတိုင်းပဲပစ္စည်းတွေကတော့ဟိုဒီမှာပုံးနေလေးအများကြီးနဲ့ဒါတော့နည်းနည်းအဖေနေနေတော့နည်းနည်းပဲပြောတော့မရဘူး။ဟိုကကျွန်တော်ဗီဒီယိုတွေဟိုထဲမှာဖက်နက်တွေကျွန်တော်ဒီထဲမှာရှိရတယ်။ဒါလည်းကျွန်တော်လည်းနေတယ်။အခုတော့ဖေးနေနေတယ်။ကျွန်တော်သိတာပဲ။ဒီမှာဖေးနေနေလို့ကျွန်တော်ဓာတ်ပုံတွေကျွန်တော်ပကြီးရထဲမှာရှိရပါတော့။ဟောအဲ့လောက်ပဲပြောတော့။ဒါဒီထဲကတော့ကျွန်တော်ကြိုက်တဲ့ဖက်နက်တွေထားရတဲ့ဗီဒီယိုထဲမှာအမှန်တော့ကျွန်တော်ကြိုက်တဲ့ဖက်နက်တွေပဲသက်သက်သိမ်းထားတဲ့ဗီဒီယိုလေးดีอปอเรียก็จ้ะรออ่าฉันเราตั้วได้ป่ะเนาะไอ้โหดีอปนี่เดโลลาละคั่นนี่กูได้แล้วบ่กู้มีป่วยอ่ะไอ้ลูดีอปอเรียตะမျိုးป่ะนี่เลยอ่ะบ่าวซออกูรู้เนเน่ซ้องจ้ะรู้สิอปอตัดจ้ะอปอตัดพี่รอณีวินในเฉยอปอเอจินน่ะดิซ้องเนี่ยมากูรู้อ่ะเอจินน่ะအေးမေးဟောမေးကတော့ဒီအိမ်ပေါ်ပေါ်တက်ပြတ်ပြီးတော့အဲ့လိုပဲအဲနေနေပါကြားရစ်တယ်ပေါ်တက်ထွက်ပြီးတော့နေကြအောင်နော်ဟိုဒီနောက်ကတော့ဒါဆွလုံးမြို့ဘုန်းကြီးကျောင်းကြီးပေါ့ဆွလုံးမြို့ကျောင်းကြီးပေါ့ဘုရင်နောက်ဘုန်းကြီးကျောင်းကြီးရှယ်ဒါဝင်ဘုန်းကျောင်းဝင်ပေါ့ဒါကိုရဲအိမ်ပေါ်တက်ကနေမြန်ရနေဝင်ဟိုဘက်ချင်ဒီဘက်ချင်တပင်းခုံတယ်ဟိုမှာအဲ့ဒါဟိုဘက်ကဒါလည်းကိုရုနေခဲ့တဲ့အိမ်လေးပဲခြံလေးပဲဒါရင်တော့ဒီတဆက်တယ်အဲကလေးတွေလေးလေးဘက်ကကလေးလေးလည်းရှိရဲ့ကိုဘက်ကညီလည်းရှိလာတဲ့ခါကျတော့ဒီဘက်ကဒီဘက်ကသူညီမတွေရှိရဲ့ဟိုမှာအဲ့တော့သူ privacy ရသူတို့ဘက်သူတို့နေတယ်အဲဒီလိုဟိုဘက်အိမ်ဒီဘက်ညာကူးတယ်သွားလာတယ်ဒီဘက်ကတကားလေးကြီးအဲ့တကားလေးအတိုင်းပဲသွားကြဟိုဘက်ဒီဘက်ကူးတာဟုတ်လဲမို့ဒါကြဒီဘက်ပေါ်တက်ထိုင်တဲ့ဝင်ရဲ့ကျင်တဲ့ခါကျတော့ရိုက်ကြတာပေါ့တက်ထိုင်ပြီးတက်ဝင်နေပါရိုက်ကြအဲ့လိုတော့နေပါတယ်ဒါကတော့အိမ်အပေါ်တက်ကောဟိုအပေါ်ဆုံးတွေရောအကုန်လုံးအစုံပဲပေါ့နော်ဒါကတော့ဖေးပဲအဲ့လိုမျိုးကြိုက်တာတော့ဖေးပဲ slide လောက်နေအဲဒီဘက်လည်းလာလိုက်ရတယ်လားအဲ့လိုမျိုးပေါ့နော်ဒီပေါ်လေးပါထိုင်ကြတယ်ဓာတ်ပုံတွေပါရိုက်ကြတယ်အဲ့လိုမျိုးတင်လိုက်တယ်တော့အဲ့လိုလေးဒီမှာလည်းအဲ့လိုပြေသွားတယ်အဲ့ကြောင့်ဒါလေးကအိမ်ကရှိတဲ့လူတွေပဲတက်တာအဲ့စရီမတက်ဘူးမင်းတို့ကတော့သိအောင်လို့အပေါ်ခေါ်သွားတယ်ဒါအခုတို့အိမ်ကလူတွေပဲတက်တာအပေါ်မှာအနေနေတို့ပေါ့အပေါ်တက်ရှင်တာတို့ထွက်ထိုင်နေတာဟုတ်အဲ့လိုမျိုးဆိုလို့ရှိရင်တော့ထွက်ထိုင်တယ်အဲ့တော့သူများတွေရဲ့เนาะအရန်ရှင်းလင်းနေတဲ့အိမ်တွေကိုရိုက်ပြီးတဲ့ကောင်အခုဟန်ကြီးရဲ့ချုပ်ပွားနေသောအိမ်ကိုလည်းညီလို့ရိုက်တာဒါလည်းတမျိုးပါကောင်းပါအဲ့လိုအဲ့တော့ဒါကတော့အမေအမေရအခုနေနေတယ်ဒါမာကြီးရဲ့အရင်တော့အခန်းမမနဲ့သူ့ယောက်ျားနဲ့နေတဲ့အခန်းမမတို့မရှိတော့မမေဝင်ပြီးတော့နေတယ်နေပြီးတော့အဲ့မှာရှင်နေပေါ့နော်မေလုပ်ပေးတယ်ပေါ့နော်ကဲဘလို့ဘာတော့မထားနဲ့အဲ့တော့အားလုံးအခုဒါအိမ်ထဲတော့ဝင်ရှင်းခဲ့ပြီရှင်းပြီးတော့အခုအလုပ်သွားတော့မယ်လောက်ကတော့ဒီမာတာပိုးကြီးကျော်မာတာတဲ့နေရာလေးကိုတော့ပူလိုက်အောင်တော့ပူလိုက်အောင်မယ်ဆိုဟိုဆရာအဲကသူမကျွမ်းတော့လိမ့်စာတွေမကျွမ်းတော့မျိုးတယ်တွေမကျွမ်းတော့အကိုပဲဆက်တတိလို့အကိုဟိုအကိုသူ့လိုက်ပို့လိုက်အောင်ပစ္စည်းရေဖန်တာချန်နေရနေယူလာတဲ့ track တွေဒါအခုဆက်ရင်က track တွေပေါ့နော်အဲ့လိုမျိုး
อ่าอารมณ์ชีวิตมาเลยอ้าวเฮ้ยฉันเอาชีได้มั้ยฉันไปเลยเนาะบ้ามาเลยไม่ชินเอาไอ้มาตะคูโลดเสียเนี่ยด่านนี่ไปบ่เนาะเอ้อฉันตลอดอย่างดูเลยบิฮ่าตรุบ้ามาเลยไม่ชินเอาดิบ่รู้อธิคุณย้ายด่าเลยบ่หมูย้ายไอ้ด่านนี่ไปฉันเอาไอ้ด่านนี่ไปปะฉันเลยว่าอ้าวอย่าเลยลูกฉันรู้ว่าไอ้มาเมียนี่นี่ด่าดูเลยไม่เข้าไอ้เมียนี่ล่ะหลูเนี่ยอตาจะเลยมั้ย ကျွန်တော်အိမ်မှာမြဲနေနေကြလူတွေမဟုတ်ဘူးအဲမြဲနေတဲ့လူတွေကအသားကြလိမ်ကျွန်တော်အိမ်မှာခီးမြဲထွက်နေကြလူတွေဆိုတော့အိမ်မှာရှိနေကြမှာအိမ်ကိုဘယ်လိုဖွာတာလဲဆိုတော့အမကြည့်တာဟင်းသူတို့ကြမှာလဲအဲ့ဒါဆိုကျွန်တော်လုံးရှိတယ်တော်တာပဲเนาะခြေစုံတိုင်းကြမှာလဲဒီပရိုဂရမ်လေးကိုချစ်ချစ်အားပေးတဲ့ပြည်သူများအားလုံးခြေစုံတိုင်းမှာလဲကျွန်တော်လည်းအရင်ရောအရှိအချမ်းသာကြီးတော့မဟုတ်ပါဒါလေ
ဒါပဲဒီကအခုကြည့်ရဆိုတာပြည်သူတွေအားလုံးကျွန်တော်နေလိုက်လို့တီးအောင်လို့ကျွန်တော်ပြောပြတာဒါပဲအများကြီးပါမရှိဘူးခင်ဗျာကျေးဇူးတင်ပါတယ်နော်